အပြိုကြီးပဲဖြစ်မယ်ထင်တယ်အိမ်တော်ရင်းကိုစိတ်ဝင်စားတော့ဘာဆိုတော့လေခက်ကာလာအနေထားရှာအဖွေကခက်ခဲတာတွေရောပုံစင်းလုံးတွေကြီးမားတာရောစရိတ်စကားတွေများတာရောဆိုတော့ကြာတော့စီးပွားရေးအတွက်တွက်တဲ့နေရာမှာအိမ်တော်ပြုတ်ဖို့က38ဖြစ်သွားတာရဲ့အရန်စဉ်းစားလုံးနာရဲ့ပြီးတော့ကြောက်တဲ့အကြောက်တရားရဲ့ပေါ့နော်ဒီပြက်ဖြစ်လာတဲ့ခက်ကာလာတွေမရင်ဆိုင်ခြင်းဘူးအဲ့ဒါတွေကကိုယ့်ရဲ့နုပြုံမှုတွေကိုဖျက်ဆီးရလို့ခံစားရတယ်။အိမ်စားလေးတစ်ခုဒီတစ်ခုပဲလေဟုတ်ကြချစ်တယ်နော်ဟုတ်ကဲ့ကျတော့ဒီကားမှာလင်းထိတ်ထားဆန်ပေါ့နော်ယောက်ျားကိုယောက်ျားမျက်နှာကိုပဲကြည့်ပြီးယောက်ျားစိတ်ချမ်းသာဖို့ယောက်ျားဘာမှမလုပ်နဲ့မိန်းမအကုန်လုပ်မယ်ဘိုင်ကြီးနဲ့လည်းမရဘူးမိန်းမပဲလုပ်မယ်ဒါလင်းထိတ်ထားဆန်ပေါ့နော်ရှင်ပါပါဆိုတဲ့ဒီချစ်စရာကောင်းတဲ့ကာရက်တာလင်းကနေပြီးတော့ပါဝင်ထားပါတယ်အဲယောက်ျားမဖြစ်တော့ယောက်ျားကိုချစ်နေရရင်ပြီးရောဒီထဲမှာကျယောက်ျားပါယောက်ျားကိုချစ်နေရပြီဒါပေမဲ့ယောက်ျားတခြားမိန်းမတော့ဝေးမကြည့်နိုင်နဲ့တခြားမိန်းမလာဝေးမကြည့်နဲ့သူကစန္နာအကုန်ရတယ်ယောက်ျားဘာမှမလုပ်နဲ့မိန်းမပဲအကုန်လုပ်မယ်ก็ไอ้หลุမျိုးป่ะเนาะไอ้หลุไม่มาเนี่ยตัวจะไอ้หลุอฉิขันย่าป่ะเนาะไอ้หลุยังอฉิขันย่าเนาะตะแฟบๆก็จริงเนาะตะเกม้นจัดเลยโหป่ะเนาะไส้โกจิ้นแจ่เสียพี่รอบคาจ้าတော့ไอ้หลุป่ะเนาะโหอะหมายย่าနေได้คาจ้าတော့ไม่รู้จริงเนาะอฉิขันย่าได้ตัวนี้ผักก็ป่ะเนาะสรุปไอ้หลุเนี่ยกว่าပြောจินน่ะก็เบเนียมาไม่ซูป่ะเนาะตะแฟบซ้องนี้ผิดเนาะไม่กล้าอ๋อป่ะแต่แม้แล้วฉิตาတော့ฉิตะตัวดูตาฉิตาแต่แม้กูเนี่ยฉิชิ้นเนี่ยตะแฟบตาอปอมาวินโดวินโบผิดตัวมั้ยสรุปเนาะอะไรเนี่ยပေါ့နော်ဟိုအခက်ခဲတွေအဲတက်စီချင်းလမ်းစာတွေဖြစ်ကောင်းဖြစ်တတ်တာပေါ့နော်ဟုတ်ကဲ့ရှင်မဟုတ်မသိဘူးအဲ့လိုအများကြီးမချစ်တတ်ဘူးမြင့်တော်လေးကိုကိုကိုချစ်တယ်ကိုကိုပေါ့နော်ကျမအောင်နေချင်တယ်ကိုကိုလုံးရမယ့်အရာတွေကိုရှိတယ်အဲ့အတွက်ချစ်ချင်းဆိုတဲ့အရာကြီးမှအဲ့လိုနစ်မွန်ပြီးတော့တောက်လျှောက်လိုက်ပြီးတွေ့ကက်ပြီးနစ်မျောနေမဲ့မျိုးသမီးမျိုးတော့မဟုတ်ဘူးကြည့်ရတယ်အသက်ရဲ့အကြောင်းလည်းပါမှာအသက်က38ဖြစ်နေပြီဆိုတဲ့အခါကျတော့အဲ့လိုယူယူမိုက်ချစ်ဖို့လို့သိရမလားဘဝကြီးမျက်စိစုံမိတ်ပြီးတော့လို့ဖို့ဆိုရရအရင်ဝေဝေဝါသွားပြီအသက်ကြီးလာလေဆုံးဖြတ်ချက်တည်းတွေးဝေလာလေပေါ့အဲ့တော့ခါကြတော့အရင်ကလည်းအဲ့လိုမျိုးအရင်မချစ်ခဲ့ဘူးလူတယောက်ကိုသူ့ကိုယ်ကိုလာချစ်လို့ကိုပြန်ချစ်တာပဲရှိတယ်ကိုကချစ်လို့ဆိုပြီးရှာဖွေခဲ့တဲ့အဲတော့အမှုမျိုးမရှိခဲ့အချစ်ချင်းတရားမျိုးမရှိခဲ့ဘူးပေါ့အချစ်ခံရတဲ့မိန်းမတွေကနုပြိုတယ်အချစ်ခံရတဲ့မိန်းမတွေကပို့ပြီးတော့နှောက်ပါတယ်ဆိုတော့ဆိုရိုးစကားတွေသူများတွေပြောတာတွေကအလကားမှမဟုတ်ပါဘူးเนาะငွေတော့တွေးဘူးလေတကယ်ငါအကိုကြီးတွေပဲချစ်မှာတင်ပါငါကိုတင်ပါငါအကိုတိုက်ပေါ့နော်ကိုထက်အသက်ကြီးရဲ့သူလေးစားမှုနဲ့ချစ်မယ်အဲ့တော့ငါထားသမျှအကုန်လုံးကအဲ့လိုကိုထက်အသက်ကြီးရဲ့သူပဲရည်စားထားခဲ့အခုကြာလဲအငယ်လေးကြာတာမျက်စာပစ်ချင်တာကိုပြောချင်တာကွာအသက်ကြီးလာတဲ့အခါနုပြုံမှုအတွက်ကွာသူကအဲ့လိုပေါ့နော်အဲ့လိုနုပြုံမဲ့အတွက်ကိုကနုပြုံစေတဲ့ငယ်ရွယ်စေတဲ့သူနဲ့တွဲရတာအဲ့ဒါသူကမသိတော့အော်ဒါကြောင့်မလို့အသက်ကြီးရဲ့သူတွေကငငယ်လေးတွေသဘောကျကြတာကိုတကယ်အသက်ကြီးတာမှသိသွားအေးဟုတ်တယ် sorry ဟုတ်တယ်စိတ်ညစ်သွားတာအမှန်တယ်ဟုတ်လားအော်စိတ်နှုတ်မှုအတွက်ကလို့နုပြိုတဲ့သူပေါ့နော်အဲ့လိုနုပြိုတဲ့သူနဲ့အဲ့လိုပေါ့နော်ဘလို့ပြောအောင်လဲနော်နီးစက်ပေးရတာမောင်လေးကိုကိုကိုပဲကိုကိုကတရားမှမလျှော့ဘူးကိုကအသက်ဘလောက်ကြီးကြီးဘလောက်ငငယ်တမစင်ရရီးစားစားထားခဲ့ရကိုကိုခေါ်ခဲ့တော့နောက်ဆုံးရီးစားထိရတယ်ကိုကိုပဲမလျှော့ဘူးမောင်လေးကိုကိုပဲလောက်မသိဘူးကိုကိုပဲဘသူပဲစချစ်ချစ်ဘသူပဲဆက်ချစ်ချစ်တေးကြတာကနှစ်ယောက်သားနားလည်မှုရှိရှိနဲ့ကြုံလာတဲ့အခက်ခဲတွေဖြစ်လာတဲ့ပြဿနာတွေပျော်စရာတွေအဲဝမ်းနည်းစရာတွေကိုအတူတူငိုလဲအတူတူပျော်လဲအတူတူအဲ့လိုလုံးနိုင်မှာပေါ့တို့လေဘသူကပဲစချစ်ချစ်ဘသူကပဲဆက်ချစ်ချစ်မြစ်တော်ကတော့ချစ်နေတဲ့အချိန်မှာပေါ့နော်အဲ့လိုလေးပဲဖြစ်စေအပြိုကြီးပဲဖြစ်မယ်ထင်တယ်အိမ်တော်ရင်းကိုစိတ်ဝင်စားတော့ဘာဆိုတော့လေခက်ကာလာအနေထားရှာအဖွေကခက်ခဲတာတွေရောပုံစင်းလုံးတွေကြီးမားတာရောစရိတ်စကားတွေများတာရောဆိုတော့ကြာတော့စီးပွားရေးအတွက်တွက်တဲ့နေရာမှာအိမ်တော်ပြုတ်ဖို့ကဘာဆိုအိမ်တော်မှုထူထောင်ပြီဆိုတကယ်ပြောတာလေဟိုကိုနေနေမဲ့အိမ်အပြင်ကိုသူတို့ဘူးကိုဘူးသူမျိုးကိုမျိုးသူမျိုးကိုမိဘပြီးတော့မွေးလာမဲ့ခလေးအာမျိုးစုံပေါ့နော်ဆိုတဲ့အခါကျတော့အိမ်တော်ကြီးကိုအမှန်တမ်းပြောရင်38ဖြစ်သွားတာရဲ့အရင်စဉ်းစားလုံးနာရဲ့ပြီးတော့ကြောက်တဲ့အကြောက်တရားရဲ့ပေါ့နော်ဒီပြက်ဖြစ်လာတဲ့ခက်ကလာတွေမရင်ဆိုင်ခြင်းဘူးအဲ့ဒါတွေကကိုယ့်ရဲ့နုပြုံမှုတွေကိုဖျက်ဆီးရလို့ခံစားရတယ်ကိုယ့်အပူတွေပူပေးရလို့ခံစားရအဲ့အတွက်မြစ်တော့အိမ်တော်ကြီးတော့တကယ်ပြောတော့ခုမှလုံးဝမစဉ်းစားပါဘူးအာတတိရှိတဲ့သူတွေရုပ်တကယ်လေးစားတယ်ခလေးတွေယူသွားကြတာရှိရပေါ့နော်ချိုးအဲ့လိုမျိုးသူတို့ရဲ့ချစ်ချင်းတဲ့သူတတိကိုမြစ်တော့တအားကိုတကယ်လေးစားတယ်တတိရှိလို့အဲ့ဒါလေအခုချစ်နေရလေဘယ်ချိန်မချစ်တော့ဘူးလေတိမမသိဘူး तू လည်းကိုနဲ့တူအမြဲတမ်းရှိမယ်လို့ तू ကိုလည်းစော်ကားတော့မဟုတ်ဘူးကွာသိလားအဲ့တော့ဒီလိုရှိနေတဲ့အချိန် moment မှာအပျော်ရွှင်ဆုံးဖြစ်အောင်နေမယ်လှုပ်ပေးနိုင်တဲ့အရာတွေအားလုံးတစ်ခါနဲ့အပြန်လှန်ပေါ့တော့ကိုကြီးစောင့်ရှောက်ရင်စောင့်မှကြမယ်အဲ့ဒါရနေမရအောင်ငါနောက်ဆုံးထွက်တဲ့နေ့ငါနာရှိရမယ်လို့ကိုလည်းဆွဲမထားဘူးကိုကိုလည်းဆွဲမထားနဲ့ကိုလည်းအာမမခံဘူးမြေ
့ဆိုဥပုပ်တည်လဲဆိုတော့မပါဘူးအသက်38တခါမှတကြောဥပုပ်မဆောက်ဘူးဒီဒါပေမဲ့ခရီးတော့ရင်းနေမှရှိပါတယ်ဘုံပြောချင်တာကလေအာအဲ့ဒါကတော့ကိုယ့်ရဲ့တန်ရာတန်ရာပေါ့နော်ခရီးတရားသမားပြည့်စုံတော့ပြောပါတယ်နေရန်ပူတယ်အဲ့တည်းအပေါ့နော်ကိုယ့်ရဲ့အိမ်ထဲမှာပဲနေပြီးတော့အေးအေးချမ်းချမ်းမိသားစုနဲ့အတူပြောရှင်ဖြတ်တန်းစေခြင်းနဲ့ခရီးသွားတယ်သွားတာတပိုင်းပေါ့နော်မြတ်သူကတော့ခရီးမသွားဖြစ်ဘူးအဲ့ဆိုအာဟိုဒီဘယ်လိုပြောအချင်းကြီးတန်းတန်းနဲ့ပေါ့နော်မြတ်သူကခရီးတော့မသွားဖြစ်ပါဘူးအိမ်မှာပဲရှိပါမှရှင်ကျေးဇူးတင်ပါတယ်